1 champion ရဲ့ weight တန်းကု champion မြန်မာ MMA ကစားသမား Aula Ansan ဟာ2018ခုနှစ်အတွက်ပေးအပ်ခြင်းမြင်မဲ့ Global Merchant at Award ဆိုရင်ရဲ့စု5စုအတွက်စကားတင်ဆေးမှာပါဝင်နေလို့သိရပါဗျ။Global Marshall at Award မှာစု16စုအတွက်စကားတင်ဆေးကိုပြီးခဲ့တဲ့နိုဝင်ဘာလ1ရက်နေ့ကထုတ်ပြန်ကြေညာခဲ့ပြီးတော့ Aula Ansan ဟာ Marshall at Hero of the Year, May Athlete of the Year, Bout of the Year, Knockout of the Year, Walkout of the Year စု5စုရဲ့စကားတင်ဆေးမှာပါဝင်နေရပြီဖြစ်ပါတယ်။အလန်ဆန်ဟာ2018ခုနှစ်အတွင်းမှာထိုးသတ်ခဲ့တဲ့ Light Heavyweight ကမ္ဘာချန်ပီယံစိန်ခေါ်ပွဲနဲ့ Middleweight တန်းကမ္ဘာချန်ပီယံကာကွယ်ပွဲနှစ်ပွဲစုစုပေါင်း3ပွဲစလုံးမှာအလဲထိုးနိုင်ရတဲ့အတွက်စုရွေးချယ်မှုစကားတင်ဆေးနဲ့မှာပါဝင်လာခဲ့တာပဲဖြစ်ပါတယ်။အဲဒီစုတွေအတွက်စုပေးပွဲကိုတော့နိုဝင်ဘာလ10ရက်နေ့မှာစင်ကာပူနိုင်ငံမှာကျင်းပမယ့် One Champion ပြိုင်ပွဲမှာပြည့်အချီးမြှင့်သွားမှာဖြစ်တယ်လို့သိရပါတယ်။အလန်ဆန်ဟာ One Championship ပြိုင်ပွဲကကြီးမှုကျင်းပနေတဲ့ Middleweight တန်းနဲ့ Light Heavyweight တန်းတွေမှာ Champion စုကိုရယူထားသူပဲဖြစ်ပါတယ်။အလန်ဆန်ဟာနောက်ဆုံးကစားခဲ့တဲ့အော်တိုဘာလ26ရက်နေ့ကမီဒယ်ဝိတ်တန်းချန်ပီယံကာဝဲမှာလက်ဘနွန်နိုင်ငံသားမိုဟာမက်ခရာကီကိုပထမအချီမှာပဲအလဲထိုးအနိုင်ရရှိခဲ့ပါတယ်။